မင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ပြောချင်တာကတော့တခြားတော့ထူထူတော့မရှိပါဘူးเนาะဘာလို့ဆိုဒီကျန်းကားပင်တွေအခုဆိုရင်ဒါမြေပြင်ကိုချက်စစ်တာနှစ်လတိတိရှိသွားပြီเนาะအခုတော့အသီးတွေလည်းစတီးကုန်ပြီအသီးတွေလည်းတီးနေပြီဆိုအပင်တွေလည်းတန်နေအားလုံးကအဆင်ပြေနေတယ်เนาะအခုအချိန်နေပါပေါ့အဲ့တော့ကျွန်တော်ဓာတ်မြေဥစားလည်းမကြွေးသေးဘူးเนาะတို့ဒီတိုင်းစောင့်ကြည့်မယ်လူကမှကျွန်တော်ဆက်ကြည့်မယ်မကြွလဲမကြွေးဘဲနဲ့ထားပါဆိုတော့ဟိုစားသုံးသူတွေအတွက်ပို့ပြီးအဆင်ပြေအောင်เนาะဒါဒီမှာတော့ပိတ်ပြတ်တာမရှိပါဘူးသူဖမ်းနေရတယ်ဘယ်သူကသူကကျွေးနေရဒါမှမဟုတ်ကျွန်တော်ကတော့တက်နိုင်မျိုးရှော့ပြီဆိုတော့အခုအကုန်လုံးရက်လိုက်တယ်เนาะဒီ fertilizer တွေအကုန်လုံးရက်ထားလိုက်ပြီအဲဒါမှသူဆက်ပြီးတော့ကြီးဖောက်မယ်တမန်တော်သီးမယ်အဲ့တော့နောက်တစ်ခုပြောချင်တာတော့ခပွဲနဲ့သူနဲ့ပုံစံတူတူပဲเนาะခပွဲကိုနောက်နေ့ကျကျွန်တော်ခပွဲပြုတ်ပြင်တာလေးပါလေးပြပြေးဦးမယ်တက်ပြေးเนาะအဲ့တော့အခုတော့ဟိုဒီခင်းနမှာရှိတဲ့ကျန်းကားပင်အသီးသီးတဲ့ဟာတွေပါကျွန်တော်လိုက်ပြီးတော့ကြိုက်ပြမယ်လေနော်ပြင်လိုက်ပြီးတော့ကြည့်ကြပါဦးအဲ့တော့အခုလောလောဆယ်မှာထပ်ပြောချင်တာအခုလောလောဆယ်မှာဘာအားစင်းမှမကြွေးပဲနဲ့ဒီတိုင်းသူတို့ရေပဲသွေးပြီးတော့သူတို့ဒါအခုကြီးထောင်းအောင်ပြီးအောင်စောင့်ကြည့်မယ်နော်တကယ်လို့နော်လေလိုအပ်လာမင်းတော့ကြွေးအောင်အခုလောဆယ်တော့ကျွန်တော်ရက်လိုက်ပြီပုံလို့ကျေးဇူးပါဒါကျန်းကားသီးတွေပြီးတယ်มาละตีเลยเนาะตีตีนี่อายุเยอะออกดิมาตีเลยไล่นี่พี่อายุมาตีตีมาเลยโหมาละตีโหมาละตีนี่เป็ดโหอเปนไล่มาตีบาเลยเป็ดยังก้าวเลยดิโลฉีนี่มาตลอดก้าวเลยขอเป็นฉีนี่อ่ะเอามาตีตลอดจีนี่เนาะว่าตีดิตะเคนละငါတကယ်လားတေးကလုံးကျန်းကားယူဆိုင်တာအပြင်အားလုံး600ကျော်900နီးပါးလောက်ဆိုင်တာအဲ့ဒီမှာဟိုအကောင်လေးလာလာကြိုက်သွားတာအခုတော့အားလုံးဘလောက်ကျန်လဲဆိုတော့900နီးပါးအခု630လောက်ပဲကျန်တော့တယ်နော်ကြိုက်သွားတာကြိုက်သွားဆိုတော့အနည်းတော့အခုလက်ရှိတော့ကြိုက်နေတော့မယ်ဒါပေမဲ့သူတို့တော့တတ်ဖို့တော့မစဉ်းစားပါဘူးသူတို့တော့မြစ်တာပဲပို့ရပါတယ်ဒါပဲရှိတယ်ကတော့အနံ့စီးနေတယ်ဗျာလေအနံ့ကသူကအနံ့ရပါပြီးရင်ခဏသူတို့ရှောင်သွားတယ်ပြီးရင်ရေသွင်းနေတယ်ဆိုတော့ဒီအနံ့ကျင်သွားရင်ပြန်ရောက်လာတာပဲအဲ့တော့အခုတော့ဘာမှမလုပ်တော့ဘူးသူတို့မြစ်တာပဲပုံနေတော့တယ်မတက်နိုင်ဘူးစီပါပြရအောင်မကိုက်ရပါနဲ့လို့ပြောထားတာသူတို့ကစားတာမဟုတ်ဘူးကိုက်သွားတာကိုက်တော့အောက်ကသူလမ်းကြောင်းဖောက်သွားတယ်အဲ့ဒီလမ်းကတော့မလွတ်တာလေသူတို့ကလမ်းရှင်းသွားတာကိုအဲ့လိုလောက်သွားတာအားဖြစ်ပေါ့ဗျာဒီလိုတော့မှအသီးလေးတွေအားလုံးတီးနေတဲ့အတွက်တော့ပြောရပါတယ်နောက်ဒီမှာတီးတွေကြီးနေပါပြီတီးတွေဒါလေးဆိုရှင်ဒါကအခုဒါပြန်ပြီးတော့မှပြန်ဆိုင်ထားတာเนาะဒါလေးပြန်ဆိုင်ထားတာကိုက်သွားလို့ဒီနေရာဒါပြန်ဆိုင်ထားရပြီလေဒီမှာဆိုလို့ကမကိုက်သွားတာဒါအစ်စ်ပြန်ဆိုင်တာလူကလည်းမြေဒီမှာတူးထားတာဘယ်တော့ကိုက်မလဲမသိထပ်ပြီးတော့သူတို့မြေတာပဲပို့နေရတယ်ဗျာဟိုမှာဟိုလည်းကိုက်သွားတာဟိုမှာကိုက်ထားနေရတယ်အဲ့ဒါအကုန်လုံးအစ်စ်ပြန်ဆိုင်တာအသေးဟိုဘာမှာကိုက်ထားတာမှာဒီရက်ပိုင်းလေးပဲကိုက်သွားတာမှာအများကြီးပဲမှာ၃လေးပဲတော့ကိုက်ချပါတယ်တနိုင်ဘာတိမစူတီးတာအာယူလာတီးတယ်ရောင်းကြည့်နေကတော့မြင့်ကုန်ပြီလေ။ဒါကိုခင်ရတော့ဒီနားပတ်ဝန်းကျင်မှာလာအကောင်းဆုံးပဲလို့ပြောပါ။ဟုတ်။ကျေးဇူးပါဗျာ။ကျေးဇူးအားပေးတဲ့လူအားလုံးပဲနော်။နောက်ရက်ကျမှကျွန်တော်ခဝဲပင်တွေကိုပြန်ရိုက်ပြပါမယ်။